ရှိသောနေ့လေးဖြစ်ပါစေ။ Hope for you podcast ရဲ့ဆုံးဖို့ယူကဏ္ဍလေးမှာကြိုဆိုလိုက်ပါတယ်။တကယ်ချင်းရေတကယ်လို့များအရာရာဆုံးရှုံးပြီးအနာမှာဘယ်သူမှမရှိတော့တဲ့အခါတကယ်လို့များမျောလင့်ချက်တွေပျောက်ဆုံးပျက်စီးသွားပြီးမျောလင့်စရာလမ်းတွေမရှိတော့တဲ့အခါခိုလုံစရာပျောက်ွယ်ပြီးအဖြစ်ရှင်မတွေ့တဲ့အချိန်များကြုံရတဲ့အခါဖျားရှင်တငယ်ချင်းနဲ့အတူတူရှိနေတယ်ဆိုတာသတိရပေးပါစိတ်ပြတ်ခြင်းအာရုံခြင်းငိုကြွေးမိတဲ့အချိန်တိုင်းမှာသူကတငယ်ချင်းကိုနှစ်သိမ့်ပေးမယ်ဖျားဖြစ်ပါတယ်ခံစားရတဲ့အရာတွေအလုံးကိုသူ့စီကိုသာပုံအပ်လိုက်ပါဖျားသခင်ကလည်းအလုံးတာဝန်ယူပေးမှာပါတို့တွေကိုဖန်ဆင်းထားတယ်တို့ရဲ့ဖျားသခင်ကတို့ရဲ့ဘဝတတာတလျှောက်လုံးကိုတာဝန်ယူနိုင်တယ်တာဝန်ယူထားတဲ့ဘုရားရှင်ပဲဖြစ်ပါတယ်ခြေခွဲတဲ့နှလုံးသားကိုအသစ်ပြုပြင်ပေးပြီးနှစ်သိမ့်မှုတွေနဲ့အတူအသစ်တော်လမ်းတွေကိုညွန်ပြပေးနေမှာပါတကယ်ချင်းရေကိုယ့်ဘက်မှာဘယ်သူမှမရှိဘူးကိုယ့်မှာဘာမှမရှိဘူးလို့မတွေးနဲ့နော်ဘယ်သူမှမရှိလဲဘုရားရှင်ရှိနေပါတယ်တကယ်ချင်းရေတကယ်လို့ဆိုတဲ့သခြင်းလေးကိုဖွင့်ပြပေးခြင်းပါတယ်တေးရေတာဝမရေးသားထားပြီးအာလျံမဒီဆိုချီးမွမ်းပေးထားပါတယ်တကယ်လို့ကြည်ခွဲတဲ့နေ့အနေဆုံးကြာရှုံးနေတဲ့နေ့မရှိတဲ့နေမှာတကယ်လို့မျောလင့်ချက်များယေရှုကပြောင်းလဲသွားနောက်ဆုံးမျောလင့်စရာလာမရှိတဲ့ခါ나진칸자지금밤마야ဆောင်မပူဆောင်ခြင်းများတငယ်ချင်းရဲ့ဘဝတတာမှာခံစားရရှိပါစေလို့ဆုတောင်းလိုက်ပါတယ်။နောက်တစ်ပတ်မှပြန်ဆုံတွေ့ကြမယ်နော်။ဝ
ဝရဖို့မှာထုတ်ဝေထားသောစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက3998 5112 19မိုင်းတိုင်းပါတယ်။ရောက်စီတိုင်းပေါ့ကတ်က